မင်္ဂလာပါအားလုံးကိုမနက်ခင်းမှာဖျားရဲ့နှုတ်ကပတ်တော်ဝေငါခွင့်ရတဲ့အရာအတွက်အထူးပဲဝမ်းသာတယ်။ညီကိုမောင်မတယောက်ချင်းစီတိုင်းဖျားရဲ့နှုတ်ကပတ်တော်ကိုစာငတ်ပြီးတော့အခုလိုမနက်ခင်းချိန်မှာဖျားရဲ့မျက်မှောက်တော်ထဲမှာတိုးဝင်လာတဲ့အရာအတွက်အလွန်ပဲဂုဏ်ယူတာဖြစ်ပါတယ်။ဒီနေ့မှာဖျားခင်နိုင်ငံတော်ထဲကနေပြီးတော့အရေးကြီးတဲ့အရာတစ်ခုအကြောင်းကိုကျွန်မပြောသွားခြင်းနဲ့ကျွန်မနဲ့အတူဒေသနာကျမ်းအခန်းကြီး6အငယ်17ကိုအတူတကွအရင်ဦးဆုံးဖတ်ရအောင်။တပန်နေအောက်မှာရှိသောအမှုအရာတို့ကိုငါပြန်၍ကြည့်ရှုသောအခါလျင်မြန်သောသူသည်ပြန်၍ပြေးတော်လည်းမနိုင်တတ်ခွန်အားကြီးသောသူသည်စစ်တိုက်၍မအောင်တတ်ပညာရှိသောသူသည်ဝါစွာမစားတတ်ဉာဏ်ကောင်းသောသူသည်စီးစိမ်ကိုမရတတ်လိမ္မာသောသူသည်သူတစ်ပါးရှေ့၌မျက်နာမရတတ်ခတ်သိမ်းသောသူတို့၌ကာလအချိန်စေ့ခြင်းအစဉ်သင့်ခြင်းရှိသည့်အတိုင်းဖြစ်တတ်သည်ကိုငါမြင်၏အဲ့တော့ဒီကျမ်းစာကရှောလမုန်မင်းကြီးရေးထားတဲ့ကျမ်းစာဖြစ်တယ်။ဒေသနာကျမ်းကရှောလမုန်မင်းရဲ့နောက်ဆုံးသောအချိန်မှာရေးတဲ့ကျမ်းစာဖြစ်တဲ့အတွက်ကြောင့်မို့လို့เนาะတကယ်ကိုအဘဝနဲ့ဆိုင်တဲ့ဥပရေသတွေအများကြီးပါဝင်တဲ့ကျမ်းစာဖြစ်တယ်။ပညာနဲ့ဆိုင်တဲ့ကျမ်းတစ်ခုလည်းဖြစ်တယ်။ဒီအပြင်ဒီကျမ်းကသူဟာကဘာပေါ်မှာပညာအရှိဆုံးလူတစ်ယောက်ဖြစ်တယ်လို့သတ်မှတ်ခြင်းခံရတဲ့သူဖြစ်တဲ့အတွက်ကြောင့်သူ့ရဲ့နောက်ဆုံးချိန်မှာသူစင်ချင်တဲ့အရာတွေကတကယ်ကိုလူသားတွေအတွက်အကျိုးဖြစ်စေတဲ့အရာတွေလည်းအများကြီးပါတယ်ဆိုတော့ကျမတို့တွေ့မြင်ရတယ်။ဒေသနာကျမ်းကတော့ကျမတို့လေ့လာမယ်ဆိုရင်တကယ်ကိုမြောက်များစွာသောကောင်းကြီးမင်္ဂလာတွေဒီထဲကနေပြီးတော့ကျမတို့မြင်တွေ့ရတယ်။ဒီကျမ်းစာမှာလည်းပဲသူရေးထားတဲ့နော်ကျမ်းစာရဲ့အနက်အဓိပ္ပာယ်ကိုကျမဖတ်ကြည့်တဲ့အခါမှာဘုရားခင်ကျမကိုစကားပြောတဲ့အရာလေးကိုကျမအနေငယ်ဒီနေ့မှဝေငှသွားခြင်းတာဖြစ်တယ်။ဒီမှာဗာပြောလေးဆိုတော့လင်မြန်သောသူကပြန်၍ပြေးတော်လေမနိုင်တတ်အံ့ဩစရာကောင်းပါတယ်နော်လူတွေကထင်ထားတာတော့မြန်ပြေးတဲ့သူကတော့နိုင်ပါပဲကျမတို့အပြေးပြိုင်တဲ့အခါမှာတာမန်ပြေးတဲ့လူတစ်ယောက်နဲ့အပြေးသမားတစ်ယောက်နဲ့အပြေးပြိုင်မယ်ဆိုရင်ဘယ်သူနိုင်မယ်ထင်လဲမြန်ပြေးနိုင်တဲ့အပြေးသမားအနိုင်ရမှာပေါ့နော်ဒါပေမဲ့ဒီကျမ်းစာမှာဖော်ပြထားတဲ့အရာကမြန်ပြေးလို့လေပြေးတာမြန်တဲ့လူတိုင်းကလည်းနိုင်တာမဟုတ်ဘူးတဲ့နော်ခွန်အားကြီးတဲ့သူတိုင်းကလည်းစစ်တိုက်လို့နိုင်မှာမဟုတ်ဘူးစစ်တိုက်မယ်ဆိုရင်ခွန်အားကြီးတဲ့သူနဲ့ခွန်အားနည်းတဲ့သူဘယ်သူကနိုင်မယ်လို့ထင်လဲအာလူတွေအားလုံးကပြောတာခွန်အားကြီးတဲ့သူကပဲနိုင်မှာပေါ့ဒါပေမဲ့ तू ကပြောတယ်အဲ့လိုလည်းမဟုတ်ဘူးတဲ့ပညာရှိတဲ့သူကဝါစွာမစားတတ်ပညာရှိတဲ့သူကပဲလာခကောင်းကောင်းရမယ်ပညာရှိတဲ့သူကပဲအစဉ်ပြေချမ်းသာစွာလောကကြီးမှာနေရမယ်လို့လူတွေကထင်ကြတယ်ဒါပေမဲ့ तू ကပြောတယ်အဲ့လိုလေအလုပ်လုပ်တာမဟုတ်ဘူးတဲ့ညံကောင်းတဲ့သူကစီးစိမ်ကိုမရတတ်လိမ္မာတဲ့သူကသူတစ်ပါးရှိနေမျက်နှာမရတတ်ကျမတို့တင်တာတော့ညံကောင်းတဲ့သူကတော့သူများထက်ပိုပြီးပတ်ဆံရမယ်လိမ္မာတဲ့သူတွေကတော့လူတွေကပိုပြီးမျက်နှာသာပေးကြမယ်ပိုပြီးတော့ချစ်ကြမယ်ဒါပေမဲ့လေဒီလောကမှာဒီနိယာမနဲ့အလုပ်လုပ်တာမဟုတ်ဘူးတဲ့ဒီလောကမှာဘယ်နိယာမကအတိတ်ကစိုးမိုးထားလဲဆိုလို့ရှိရင်လူတိုင်းအတွက်အချိန်နဲ့အစင်သင့်ရှိသည့်အတိုင်းလို့ဒီမှာပြောတဲ့အခါမှာအစင်သင့်ရှိသည့်အတိုင်းဆိုရသည်အင်္ဂလိပ်ကျမ်းစာမှာတော့ opportunity လို့ခေါ်တယ်အခွင့်အရေးရသည့်အတိုင်းဖြစ်တတ်တယ်သဘောကတော့ဘာလဲလူတွေကပြောတတ်ကြတယ်အာကျွန်တော်ကသူ့လိုမျိုးညံမကောင်းလို့ကျွန်တော်ကသူ့လိုမျိုးအခွင့်အရေးမရလို့ကျွန်တော်ကသူ့လိုမျိုးခွန်အားမကြီးလို့အောင်မြင်မှုမရနိုင်ဘူးကျွန်တော်အောင်မြင်ဖို့ရန်အတွက်သူ့လိုမျိုးခွန်အားမရှိလို့ပညာမရှိလို့ background မရှိလို့ထောက်ပံ့ပေးတဲ့မိသားစုမရှိလို့ဆိုပြီးတော့ကျမတို့ပြောတတ်ကြပါမယ်ဒီလောကကြီးမှာအဲ့ဒါတွေရှိတာမရှိတာကအရင်ဦးဆုံးနေရာကြတာမဟုတ်ဘဲနဲ့အရင်ဦးဆုံးနေရာကြတာလူတိုင်းအတွက်ဖရာခင်ကအချိန်နဲ့အခွင့်အရေးကိုပေးတယ်သဘောကလူတွေဟာအောင်မြင်ဖို့ရန်အတွက်အခွင့်အရေးရှိတယ်ပြောပါအောင်အောင်မြင်ဖို့ရန်အတွက်အခွင့်အရေးရှိရယ်အောင်မြင်ဖို့ရန်အတွက်ဘုရားသခင်ကအချိန်ကိုပေးတယ်ဘုရားသခင်ကအခွင့်အရေးကိုလူတိုင်းကိုပေးတယ်အာမင်အကျိုးကပြောကျွန်တော်ကအပြေးမမြန်ဘူးဒါပေမဲ့မိတ်ဆွေတင့်ကိုဘုရားသခင်ကအချိန်ကိုပေးတယ်အဲ့ဒီအပြေးမြန်လာဖို့ရန်အတွက်လေ့ကျင့်ဖို့ရန်အတွက်တင့်မှာအချိန်ရှိရယ်အဲ့ဒီပြင်အချားလူအပြေးမြန်ပေမဲ့လေသူမရတဲ့အခွင့်အရေးတွေတင့်ကိုဘုရားသခင်ကပေးလာနိုင်တယ်ဒါကြောင့်မလို့အချို့လူတွေကအရင်တော့မတော်ပါဘူးဒါပေမဲ့သူတို့ဟာအခွင့်အရေးကိုအချိန်ကိုက်အသုံးပြုတတ်တဲ့အတွက်ကြောင့်အောင်မြင်လာတယ်အရေးကြီးတာကအခွင့်အရေးကိုအချိန်ကိုက်ရယူအသုံးပြုတတ်ဖို့ရန်အတွက်လိုတယ်အာမင်ပြောပါအောင်အခွင့်အရေးတွေကိုအချိန်ကိုက်အသုံးပြုတတ်ဖို့လိုတယ်အဲ့ဒါကအဓိကတော့ချက်ဖြစ်တယ်သင်တကယ်အောင်မြင်ခြင်းနဲ့ဆိုရင်သင်ဘွားသက်တာကတကယ်ဖျားသခင်အောင်မြင်စေခြင်းနဲ့အတိုင်းအောင်မြင်ဖို့ရန်အတွက်ဆန္ဒရှိတယ်ဆိုရင်
အချိန်တွေကိုတန်ဖိုးထားတတ်ဖို့လိုတယ်အခွင့်အရေးတွေကိုမြင်ပြီးတော့ခွင့်အရေးတွေကိုအချိန်ကိုက်မှာအသုံးပြုတတ်ဖို့လိုတယ်ချို့တွေကအခွင့်အရေးမရတာမဟုတ်ဘူးအခွင့်အရေးကိုမမြင်တတ်တာအချို့ကအခွင့်အရေးကိုမြင်ပေမဲ့လေအချိန်ကိုက်မှာအသုံးမပြုတဲ့အတွက်ကြောင့်မို့လို့သူတို့တတ်တာတွေမှာအခွင့်အရေးတွေကသူတို့အတွက်တိုးတက်ဖို့အောင်မြင်ဖို့ရန်မဖြစ်လာအဲ့တော့အားပေးခြင်းနဲ့ကျမတို့ကိုပညာရှိဖို့ရန်ရဒေသနာကနေသွန်းသင်တယ်နောက်တစ်ကျမ်းပိုက်တစ်ခုကတော့ဒေသနာခန်းကြီး3အငယ်7မှာဖြစ်တယ်ခတ်သိန်းသောအမှုအရာတို့သည်မိမိတို့အချိန်ရှိမိုးကောင်းငင်အောင်၌ကြံစီသည်မြအသီးသီးတို့ကိုပြုတ်ရသောအချိန်ရှိလောကကြီးမှာအရာအလုံးကသူ့အချိန်နဲ့သူရှိတယ်လူတယောက်ရဲ့နေ့မှာဆိုလို့ရှိရင်မနက်နဲ့ညရှိတယ်လို့ပဲလူတိုင်းမှာကျမတို့အချိန်24နာရီရပါမယ်လေကျမတို့အချိန်နဲ့အထဲထဲမှာပဲလင်ကာလတွေခွေးထားတယ်ဆိုတော့ကျမတို့တွေ့ရအလုံးလောရတဲ့အချိန်ရှိတယ်နားရတဲ့အချိန်ရှိတယ်စားရတဲ့အချိန်ရှိတယ်မိသားစုနဲ့အချိန်ယူရတဲ့အချိန်ရှိတယ်ကျမတို့ဘဝမှာစီဇန်တွေမတူပါဘူးဖခင်သခင်ကခတ်သိမ်းသောအရာတွေအတွက်သူ့အချိန်နဲ့သူထားရပေးတယ်တဘွားတော့အရာရာတိုင်းကအချိန်တိုင်းလုပ်ဖို့မသင့်တော်ဘူးလို့ပြောချင်တာညမှာမအိပ်ဖဲနဲ့နေ့မှာအိပ်ဖို့ရင်မသင့်တော်ဘူးဖြစ်တယ်ကျမတို့ညမှာကြတော့အလုပ်လုပ်ဖို့ရန်အတွက်မသင့်တော်ဘူးဘာကြောင့်မို့လို့လဲအရာရာတိုင်းကသူ့အချိန်နဲ့သူရှိဒီလိုပြောတဲ့အခါနေ့နဲ့ညပဲကျမဆိုးလို့ချင်တာမဟုတ်ဘူးဘဝမှာလည်းကျမတို့ကာလတွေဖျားပေးတယ်ကျမတို့ကြုံရတဲ့ကာလတွေကာလတစ်ခုနဲ့တစ်ခုမတူဘူးအချို့သောကာလတွေကဖျားခင်ကျမတို့ကိုဝိညာဉ်တိုက်ပွဲတွေဝင်ဖို့ရန်အတွက်ကြုံစီတဲ့ချိန်လေးရှိရအချို့သောကာလတွေကတင့်ကိုဖျားခင်ကနော်အန်အောပွဲအခွင့်အရေးတွေပေးတယ်သူများတွေမရတဲ့အခွင့်အရေးတွေတင့်စီကိုရောက်လာတယ်အချို့သောကာလတွေကကြတော့တင်ကအဲ့ဒီရထားတဲ့အခွင့်အရေးထပ်ပြီးတော့မရောက်လာတော့ဒါပေမဲ့ရှိထားတဲ့အခွင့်အရေးကိုအကောင်းဆုံးပြုစုရတဲ့အချိန်လေးရှိတယ်ကာလာတခုနဲ့တခုမတူအဲတော့ကျမဘုရားမှာအခုခရိယန်ဖြစ်လာတဲ့နော်ကျမခရိယန်ဖြစ်လာတာ10နှစ်ကျော်သွားပြီ14နှစ်ထဲမှာကျမရှိလာတဲ့အခါမှာကျမရဲ့ခရိယန်ကာလာတွေတောင်မတူကျမခရိယန်ဖြစ်ခါစားကာလာနဲ့နော်အမှုတော်စဆောင်ခါစားကာလာအမှုတော်ထဲမှာယဉ်ကျေးလာတဲ့ကာလာမတူတော့ဘူးဖြစ်တယ်ကြုံရတဲ့အရာတွေမတူဘူးလုံရတဲ့အရာတွေမတူဘူးအခုကျမလုံနေရတဲ့အရာတွေကလည်းနောင်နှစ်မှလုံလို့တင့်တော်မှာတင့်တော်တော့မှာဖြစ်တယ်အဲ့တော့ကာလအချိန်နေရှိတယ်ဆိုတာကိုလေကျမတို့မြင်ရတယ်ဘုရားသခင်ကကာလအချိန်တွေကို change ချက်တယ်ဝေါအာမင်ကာလအချိန်တွေကိုဘုရားသခင် change ချက်တယ်လို့ကျမပြောတဲ့အခါမှာဘာဝနာလေစီခြင်းလဲဆိုတော့ဘုရားသခင် change ချက်တဲ့အချိန်မှာ change ချက်တဲ့အလုပ်ကိုလုပ်တတ်မယ် time and opportunity အချိန်နဲ့အခွင့်အရေးဟာအတူတူလာတာဖြစ်တယ်အချို့သောအခွင့်အရေးတွေကအချို့သောအချိန်မှာပဲရတယ်ဟုတ်လားမဟုတ်ဘူးလားကျမတို့နေ့တစ်နေ့ကို24နာရီသင်ရတယ်အမေရီ24နာရီကသင်ကိုဘယ်တော့မှမဆောင်ဘူးဖြစ်တယ်သူအချိန်ကုန်သွားရင်သင်ဘလောက်ပဲအစာရှောင်ဆူတောင်းဆူတောင်းကုန်သွားတဲ့24နာရီကိုပြန်မရနိုင်တော့ဘလောက်ပဲမျက်ရည်ကြကြဘလောက်ပဲအော်အော်ပြန်ပြီးတော့ကုန်သွားတဲ့နေ့ရက်တွေကိုပြန်မရနိုင်တော့သူရဲ့အချိန်ရှိတယ်။သူရဲ့ change ချက်ထားတဲ့အချိန်ဆိုတာရှိတယ်။အဲ့တော့ဒီအရာတွေမှာကျမတို့ဘာမြင်ရတယ်လဲဆိုရင်အကယ်လို့သာစာရမဏေကတင့်ရဲ့ဘဝကိုပျက်စီးစေချင်တယ်ဆိုရင်အခြားဘာမှသူလုပ်စရာမလိုပါဘူး။တင့်ရဲ့အချိန်ကိုသူရှုပ်ထွေးအောင်လုပ်ဖို့ပဲလိုတယ်။ဘာကြောင့်မလဲဆိုတော့အချို့သောအခွင့်အရေးတွေအချို့သောအချိန်မှာဖျားခင်ထားထားတယ်။အဲ့မဲ့တင်ကအဲ့ဒီအချိန်မှာတင်ကိုစိတ်လျောင်စာရန်လုပ်မယ်ဆိုရင်အဲ့ဒီအချိန်မှာတင်ကတင်လုပ်တဲ့အရာကိုအာယုံမဆိုင်ဖဲနဲ့မလုပ်တဲ့အရာတွေကိုတွားပြီးအာယုံဆိုင်နေမယ်ဆိုရင်လွယ်လွယ်လေးပဲတင့်ရဲ့အခွင့်အရေးတွေအားလုံးဆုံးရှုံးသွားပြီဖြစ်တယ်။အဲ့ဒီအချိန်မှာပဲဖခင်ပေးထားတဲ့အခွင့်အရေးတွေပြန်မရနိုင်တော့။ဒါကြောင့်မလို့စာတန်ကခရိယန်တွေကိုမွေးစေဝါဆွဲ၊ဘိန်းဆွဲ၊နော်မိန်းမတွေနဲ့ဖောက်ပြန်အဲ့လိုလုပ်ဖို့ပဲအများရန်သွေးဆောင်တာမဟုတ်။အဲ့ဒါတော့တော်တော်တုံးတဲ့လူတွေမို့လို့ခံရတာ။နော်။ဒါပေမဲ့တော်တော်များများသောယုံကြည်သူတွေကိုအဲ့ဒီနီးလန်းနဲ့ပဲသူမဆွဲချောင်း။အလိုနီးလန်းနဲ့ဆွဲချလဲဆိုတော့အချိန်ဖြုံးစေတဲ့နီးလန်းနဲ့သူဟာဆွဲချဖို့ကြိုးစားတာဖြစ်တယ်။ဒါဟာကျမတို့အများစုကြုံရတဲ့တိုက်ပွဲတစ်ခုဖြစ်တယ်။အများစုကြုံရတဲ့သွေးဆောင်မှုတစ်ခု။အများစုကမိမနဲ့ဖောက်ပြန်မှုအများစုကမွေးရဆေးဝါးရကြဆင်းမှုနေ့တိုင်းသွေးဆောင်ခြင်းမခံရအောင်။အမေအချိန်ဖြုံးမှုတော့သွေးဆောင်ခြင်းနေ့တိုင်းမှခံ။ဖခင်ကလှုပ်စေခြင်းနဲ့အရာတွေကိုအချိန်ကိုက်မလုပ်ဖို့ရန်အတွက်သ
tui sam jin khan le da ma jamaro bwa ga shou thwe twa ma le da ma tu phaya thakin tha tha de ajan si do jamaro ma pye song wa tu lou lo ya ma le a jamaw nyi ko ma ma ro phaya thakin chain chat de a chain so shi a di chain chat de a chain ko blo kho de le so lo shin ye no jamaro salan 102 ange 73 ma jamaro chi chi me so yin tha ro mu ba zi au myo ko tana ro mu ba zi au myo ko ke ma tana ya do a chain chain chat taw mu do a chain yauk ba bi Amen. Erdima, zi omune patta piro, salensiaga, piore a kama. Payadkin, koro, change a day, chain yaw babi. Change a day, a chain zura. Teniabse, bao ko de lay solution. Koro, mien da pire, a chain yaw babi. Piro, ingle lo soye, no, balu ko de lay soye. Erdi, mwe pwame, a chain yaw babi. Okay, dima, zi omu. Get mwe pwa jin jang wo pyo da pyan le mwe pwa jin jang pyo tha de di jan sa de juma ro phaya thakin change chat de a chain ya ba ne tu le soe khle ti yak mwe pwa de lo be khle ti yak ga tu mwe pwa ya me a chain yak dai 6 la lwe 10 la mwe a de a chain yak pi soe ma mwe lo long wa mya ma mwe yin tei twa de ho la mho bu la ma mwe yin tei twa de Diloway, Payadikin a chain chat a chama. Jamaro ha pa wimbo yander lore. Ma pa wimbo so ye, they do alimle. Any chain chat a chinga, Payadikin a tomb yanada she de chain. Any chain chat a chinga, a quaint a yere she de chain. Any chain chat a chinga, gongin a low shamu bintan a chain. Hallelujah. Amen. Aro, a chain guy a low looked up po yander lore. Yoba, a chain guy a low looked dam. Hallelujah. Then Yanada, she de a chain on Malo Penne. Yanada, machine a chain my lobby zoe, and a bit anashi. Then Loya may a chain on Malo Penne. Malo tenne a chain my loye. And a pin manne. Bobido, asai toyar. Kaladia mwebuza, a dim willo mea. Three a chain see doare a chain jama, mwee, loera. Moye, kade, along dole, and a yeshi. I don't miss you, Abby Jenny. Then a chain guy, a low lonely yella. Need an ego then a chain guy at the own beauty the la. Madame Molly and then better mouse on bar lowly. And I had a chain my low than a yapiella. A jury and Molly and a sabro, Yoshin G. And I had a chain my low than a chain maho. Yoshin G. I got a pim maho. Dabby may Eddie a chain my low than a low maho. So, Bawama, I'll mean Jenny. Right time, a chain man. Right thing, a low man. Right people, loom man, low thin. Right time, right thing, right people. Boama, a thong cool, so low. Boama, shimabe, lua almianina pite. A joriga, a chain, a mama. A low a mau loaded. A chain a mama, a low a mau loaded car. Babule. Lure got two a chibi, my male da lu pioja. So was a nya the gama, gom shore. Lure a little gibra, need to draw my male a bail lupure. Nya the gama, a wish of your land. Lure a two a chibi and or a pajam nile ma mishorale. A chinga, a ma, a locale, a margin. Nalem lamdi. A chuajaro, a ching o bama malopenida, a rabo so diver, no? အဲ့တော့ကိုယ့်ရဲ့အချိန်ဘာမှမလုပ်ဘဲနေရင်သင်သေးသွားလိမ့်မယ်။တေးဆိုဒီအသက်ထွက်တာကိုပြောတာမဟုတ်ဘူး။သင်ဘဝရဲ့အရာအလုံးသေးသွားလိမ့်မယ်။ပညာရေးတွေသေးသွားလိမ့်မယ်။အုံနောက်တွေသေးသွားလိမ့်မယ်။အဲ့တော့အချိန်ကိုကျမတို့အသုံးမပြုရင်သေးလိမ့်မယ်။ဒါပေမဲ့အချိန်အမားမှာအလုပ်အမားကိုလုပ်ရင်လူတွေကသင်ကိုပောက်ကြရလူလို့ပြောလိမ့်မယ်။အချိန်ကကောင်းတယ်။ဒါပေမဲ့သင်လောက်တာအမားကြီးဖြစ
အဲ့တင်းကိုလူတွေကဗာပြောမလဲအလွဲတလွဲလုပ်တယ်ဥမာဆိုပါစို့ program တခုအချိန်ကမှန်တယ်ဒါပေမဲ့အဲ့ဒီမှာ program ကဆိုပါစို့ praise and worship ပြီးရင်အော်ကျမတို့အချို့ဖျားเจ้าနေမှာဆိုသူရဲ့ program နေရှိရလေနော် praise and worship ပြီးရင်တရားဟောတာရှိမယ်ဒါပေမဲ့ announcer ကမှားပြီးတော့အချိန်ကမှန်တယ်ဒါပေမဲ့အမားကိုသူကခေါ်လိုက်တယ် praise and worship တော့မလုပ်ရသေးသူကတရားဟောစရာကိုတတ်လာဖို့ခေါ်လိုက်မယ်ဆိုရင်လူရဲ့သူ့ကိုဘာပြောကြမလဲလွဲပြီလို့ပြောကြမှာဖြစ်တယ်။နော်သူ့ကိုလွဲလိုက်တာလို့ပြောလိမ့်မယ်။ဒီနေ့ကျမတို့ဘုရားမှာလေတခါလေးမှာအချိန်ကမှန်တယ်။ဟ
အမေကိုလောက်တာတွေကမှားနေတော့တလွဲတွေဖြစ်နေပြောပါငါဘယ်တော့မှမလွဲငါအချိန်မှန်အလုံးမှန်လုပ်တဲ့လူဖြစ်တယ်အချို့ကျတော့အချိန်အမှားမှာအမှန်ကိုလုပ်တယ်အချိန်အမှားမှာအမှန်ကိုလုပ်ရင်ကြတော့လေအဲ့ဒါကိုလူတွေကအမှားလုပ်တယ်လို့ခေါ်ပြန်ရောဆိုပါစို့စာမေးပွဲတင်ရဖြေတယ်အချိန်ကြော်သွားပြီအဲ့ဒီမှတင်စဖြေမယ်ဆိုရင်အမှတ်ရမလားအချိန်အမှားမှာအလုံးအမှန်ကိုတင်သွားလို့ရင်တင့်ကိုလက်ခံမှာမဟုတ်ဘူးဘယ်သူမှဒီတိုင်းမဲ့တင်ကဖခင်ရဲ့နိုင်ငံတော်ထဲမှာလည်းဒီလိုပဲတင်အချိန်အမှားမှာအလုံးအမှန်သွားလို့ရင်တင့်ကိုအမှားလို့ပဲလူတွေကပြောကြလိမ့်မယ်လူတွေပဲမကောက်ဘူးတင်ရဲ့ဘဝမှာရလက်တည်းအမှားတွေပဲရလာလိမ့်မယ်အချို့လူတွေဖခင်ခင်ခွင့်ရင်ပေးတော့မလို့အခွင့်ရင်မရတော့တဲ့အချိန်ကျမှအရန်လှုပ်ချင်တယ်လွဲကုန်တယ်မလွဲပါစေနဲ့ပြောပါအောင်ငါဘဝမှာလွဲတဲ့အရာတွေငါရှောင်မယ်အချို့ကြတော့လူအမှားနဲ့အချိန်အမှားမှာမလုတ်တင်တာကိုလုတ်တယ်အဲ့ဒါကတော့ဘဝကိုရှုံးနိုင်ခြင်းလေးကိုရောက်စေတယ်အလုတ်အမှားအချိန်အမှားမှာပို့ဆိုးတာလူအမှားနဲ့သွားလုတ်တယ်အချို့ကြတော့အချိန်မှန်နဲ့လုတ်တာမှန်တယ်ဒါပေမဲ့လူအမှားနဲ့လုတ်တဲ့အခါမှာစိတ်ပြက်ရတယ်သူတို့အလုံးမှန်တယ်ဒါပေမဲ့အဲ့ဒီမှာမှားနေတဲ့လူတယောက်ရောက်တယ်ဖယားမစားငတ်ဘူးဖယားအတွက်မလုတ်ချင်တဲ့လူအဲ့ဒီခြေထင်းမှာအဲ့ဒီနေရာမှာရှိနေတယ်ဆိုရင်အားလုံးအတွက်စိတ်ပြက်ရတယ်တခါတည်းမှာအမားကိုလူအမှန်အချိန်မှန်မှာလုတ်ရင်လေလုတ်တဲ့လူလည်းမှန်တယ်အချိန်လည်းမှန်တယ်ဒါပေမဲ့လုတ်တဲ့အရာကမှားနေတယ်ဆိုရင်လေအားလုံးရှုပ်ထွေးကုန်တယ်ငါတို့လုတ်တာမှားနေပြီလားဆိုပြီးတော့အားလုံးကတန်တရားဖြစ်စရာဖြစ်လာတယ်ဒါကြောင့်မလို့အရေးကြီးရအချိန်မှန်လူမှန်နဲ့လုတ်တာမှန်အောင်လုတ်ပါအဲ့ဒီသုံးခုလုံးသင်ဟာမှန်နေဆိုရင်အောင်မြင်ခြင်းအသင်တွေဖြစ်လာလိမ့်မယ်အာမင်လူအမှန်နဲ့ပေါင်းတတ်ဖို့လေလို့တယ်အသင်ဟာအချိန်မှန်နဲ့မှရောက်နေတယ်ဒါပေမဲ့သင်လူမှန်နေနဲ့ပေါင်းရလားသင်ပေါင်းတဲ့အသင်တော်ကမှန်လားသင်ပေါင်းတဲ့မိတ်ဆွေတွေကတကယ်ပဲဒီကာလအတွက်ဖျားချင်းချက်ထားတဲ့လူတွေဟုတ်ရလားအချို့ကဒီငွေချင်းကိုအရန်ခင်တယ်ဒါမဲ့ဒီတငယ်ချင်းကဒီကာလအတွက်ဖရာသခင်တင့်ကိုသွားစီခြင်းနဲ့သူမဟုတ်။တင့်ကိုသူတို့ကဆွေးချမဲ့လူတွေဖြစ်နေတယ်။တင့်ကိုအရက်တောက်ဖို့သွေးဆောင်နေသူတွေဖြစ်မယ်။ဖရာတို့ပို့ပြီးတော့မဆက်ကပ်အောင်ဖရာနဲ့ပတ်သက်ပြီးသူတို့စိတ်မဝင်စားဘူး။သူတို့ပြောတဲ့အကြောင်းကဟိုရုပ်ရှင်မင်းသားအကြောင်းဒီရုပ်ရှင်မင်းသမီးအကြောင်းဟိုအစားအသောက်အကြောင်းဒီအစားအသောက်အကြောင်းဟိုနေရာသွားရအောင်ဒီနေရာသွား။အဲ့ဒီကလွဲပြီးတော့တင့်ကိုဘာမှမပြောဘူး။ဒါမဲ့တင့်ကိုဖရာသခင်အဲ့ဒီအချိန်မှာလှုပ်စီခြင်းနဲ့ဖရာတို့ပို့ပြီးတော့ဆက်ကပ်စီခြင်းနဲ့အစားရှောင်စီခြင်းနဲ့ဆူတောင်းစီခြင်းနဲ့အေဝင်ဂေလိဟောစီခြင်းနဲ့ဖရာနိုင်ငံတော်အတွက်လှုပ်စီခြင်းနဲ့လုံးရမယ့်အရာနဲ့တင်ပေါင်းတဲ့လူကတလွဲဖြစ်နေတယ်ဆိုရင်ဒီကာလမှာတင်ပညာရှိစွာနဲ့ရွေးချယ်ဆုံးဖြတ်ဖို့ရန်အတွက်လိုတယ်ပြောပါအောင်အချိန်မှန်လူမှန်လောက်ရမှန်ဖြစ်ရမယ်အာမင်လူချို့တွေကတစုံတစ်ခုဖြစ်လာဖို့ရန်အတွက်ထိုင်ဆောင်နေကြတယ်လူချို့တွေကတစုံတစ်ခုဖြစ်တာကိုထိုင်ကြည့်နေကြတယ်လူချို့တွေကတစုံတစ်ခုဖြစ်လာတာကိုမေးနေကြတယ်ဟေးအဲ့ဒီကိစ္စတွေဘလို့ဖြစ်သွားတာလဲနိုးထမှုဘယ်တော့ဖြစ်လာမလဲနိုးထမှုဖြစ်လာတာဘသူကြောင့်လဲမေးတဲ့သူတွေရှိရယ်ဒါပေမဲ့အချို့လူတွေကတော့လုံဆောင်နေတယ်ဒါပေမဲ့အဲ့ထပို့ပြီးကောင်းတဲ့အရာကတော့အချိန်မှန်မှာအချို့လူတွေကအလုံးအမှန်ကိုလုံဆောင်နေတယ်သင်ပေဖွဲ့ထဲမှာပါမှာလဲထိုင်ဆောင်နေတဲ့ဖွဲ့ထဲမှာပါမှာလားမေးတဲ့ဖွဲ့ထဲမှာပါမှာလားဒါမှမဟုတ်ရင်လုံဆောင်တဲ့ဖွဲ့ထဲမှာပါမှာလားအမမိုးရင်တဟာအချိန်မှန်မှလူမှန်နေနဲ့လုတ်ဆောင်နေတဲ့အဖွဲတွေမှာပါမှာလားလုတ်တိုင်းအကျိုးထွန်းတာမဟုတ်ဘူးဒါပေမဲ့အချိန်မှန်လူမှန်နဲ့တင်ဟာအမြဲတမ်းမှလုတ်ဆောင်တတ်တယ်ဆိုရင်တော့လုတ်ရဲ့အမှန်ကိုလုတ်ဆောင်တတ်တယ်ဆိုရင်တော့တင်ဘွားအောင်မြင်ခြင်းနဲ့မဝေးတော့ဘူးဖြစ်တယ်ဟာလေလုယာပြောပါအောင်ငါအောင်မြင်ခြင်းအတွက်ဖခင်သခင်ဖန်ဆင်းထားတယ်ဟာလေလုယာအာမင်အဲ့တော့ဝန်တာစရာတည်င်းကဘာလဲဆိုတော့ယောလအခန်းကြီး2အငယ်25မှာကျမနဲ့တူဖတ်ကြည့်အောင်ယောလာခန်းကြီးနှစ်အငယ်25မှာအရာဘကြိုင်ယာလက်ကြိုင်ခါတိလကြိုင်ဂါဇန်ကြိုင်ဒီဟုသောငါစီလွတ်သောငါဤဘာဘူချေတို့ကိုက်စားသောနှစ်ပေါင်းကာလကိုငါပြန်ပေးမည်အာမင်ဒီကျမ်းစာကဖခင်သခင်ရဲ့ time redemption ဆိုတဲ့အချိန်ကိုပြန်လဲပေးအပ်တဲ့အရာကိုရေးထားတာဖြစ်တယ်မိတ်ဆွေသိလားအချိန်ကဖခင်သခင်ပေးတယ်အချိန်ကိုကျမတို့တွေဆုံရှုံခဲ့တယ်ဆိုရင်ဖခင်သခင်ကအချိန်ကိုပြန်လဲကယ်တင်ပေးနိုင်တဲ့ဖခင်ဖြစ်တယ်
အာမင်ကုံသွားနေ24နာရီတော့သင်ပြန်မရပါဘူးဒါပေမဲ့အိ24နာရီမှာကျွန်တော်တို့ဆုံရှုံသွားတဲ့အရာတွေကိုဘုရားသခင်ပြန်ပေးနိုင်တယ်ဘုရားဖြစ်တယ်အကယ်လို့သင်ဘဝမှာနောင်တတွေနဲ့သွားနေရတယ်ငါအချိန်တွေကိုဖျုံးခဲ့မိတယ်ငါအချိန်တွေကိုကောင်းမွန်စွာမသုံးခဲ့ရဘူးဆိုပြီးတော့ကျွန်တော်တို့စိတ်တကြပြီးတော့လဲသွားဖို့ရင်တော့မဟုတ်ပါဘူးမျော်လင့်ခြင်းရှိနေသေးတယ်ဒါကြောင့်မလို့ကျွန်မစံစာအရန်ချစ်တယ်စံစာကိုကျွန်မအရန်သဘောကျတယ်စံစာအမြဲတမ်းကျွန်မတို့ကိုမျော်လင့်ခြင်းပေးတယ်ဟာလေလုယာဘုရားသခင်တင့်ကိုကုံလွန်သွားတဲ့နှစ်ကာလတွေပြန်ပေးမယ်အကယ်လို့တင့်ဟာဘုရားရဲ့လမ်းလေးကိုပြန်လာမယ်ဆိုရင်အကယ်လို့တင့်ဟာဘုရားသခင်ထမပြန်လေတိုးဝင်ပြီးတော့နောင်တနဲ့ပြန်လေစက်ကတ်မယ်ဆိုရင်ကုံလွန်သွားတဲ့အချိန်တွေကိုဘုရားသခင်ပြန်ပေးမယ်ပြောပါအောင်ဘုရားသခင်ကငါ့ကိုအချိန်ပြန်ပေးမယ်အာမင်အဲ့ဒီကာလမှာတင့်ဆုံးရှုံးသွားတဲ့အရာတွေပြန်လေပြီးတော့လာမယ်အနာဂတ်မှာရရှိရတဲ့အခွင့်ဘုရားသခင်ပေးလိမ့်မယ်ဟာလေလုယာဘုရားကဒီအချိန်ကာလနဲ့ပတ်သက်ပြီးတော့ကျမတို့ကိုနားလေစေခြင်းနဲ့အချိန်ကသူ့ရဲ့ချင်းချက်ထားတဲ့အချိန်ရှိတယ်။သူတစုံတစ်ခုဖျားကအလုပ်လုပ်တော့မင်းဆိုရင်အရင်ဦးဆုံးအချိန်ကိုကျမတို့ကိုပြင်ဆင်ခိုင်းတယ်။သူကိုယ်တိုင်ကလည်းအချိန်ကိုအရင်ဦးဆုံးပြင်ဆင်တယ်။ကဘာဦးအစမှာဖျားခင်ကပထမဦးဆုံးနေ့ရက်မှာဘာကိုဖန်ဆင်းလဲ။အော်ကျမတို့ကဘာကြံခန်းကြီးတက်အငယ်တက်ကနေ9မှာကျမတို့ကြည့်မြင်ရတယ်။အစဦး၌ဖျားခင်သည်ကောင်းကင်နှင့်မြေကြီးကိုဖန်ဆင်းတော်မူ၏။မြေကြီးသည်အစင်းတရံမရှိလွတ်လပ်လဟာဖြစ်နည်းနည်းသောအရက်ကိုမှောင်မိုက်ဖုံးလွှမ်း၍ဖျားခင်ဝိညာဉ်တော်သည်ရေမျက်နှာပြင်ပေါ်မှလှုပ်ရှားတော်မူ၏။ဖျားခင်ကလည်းအလင်းဖြစ်စေဟုအမိန့်တော်ရှိ၍အလင်းဖြစ်လေ။ထိုအလင်းကောင်းသည်ကိုဖျားခင်မြင်၍အလင်းနှင့်မှောင်မိုက်ကိုပိုင်းခြားခွဲထားတော်မူ၏။အလင်းကိုနေဟုသောအမည်ဖြင့်၎င်းမှောင်မိုက်ကိုညဟုသောအမည်ဖြင့်၎င်းခေါ်ဝေါ်သမုတ်တော်မူ၍ညဦးနှင့်နနက်သည်ပထမနေ့ရက်ဖြစ်လေ၏။အာမင်။အဲ့တော့အစဦးမှာဖျားခင်ကောင်းကင်နဲ့မြေကြီးကိုဖန်ဆင်းတယ်လို့ပြောတယ်။အဲ့တော့အစဦးဆိုတဲ့ဟာကအချိန်မဟုတ်သေးဘူး။ဘာကြောင့်မလို့လဲဆိုလို့ရှိရင်ဖျားခင်ကအယ်ဖာဖြစ်တယ်။ဟာလေလုယာ။ဖျားသခင်ကအယ်ဖာဖြစ်တဲ့အတွက်ဒီကဘာကြီးကိုမဖန်ဆင်းမိကလေးကဖျားခင်ကရှိပြီးသား။သူကအစဖြစ်တယ်။ဟာလေလုယာ။အာမင်။အစဦးကဖျားသခင်ပဲ။ဒါပေမဲ့ဖျားသခင်က eternal ဆိုတဲ့ time နဲ့မှာ तू ကနေထိုင်နေသူဖြစ်တယ်။ eternal ဆိုတာပြောရမယ်ဆိုရင်အချိန်အကန့်အသတ်ဆိုတာမရှိဘူး။ပထမဦးဆုံးနေ့ရက်ဆိုတာမရှိဘူး။နောက်ဆုံးနေ့ရက်ဆိုတာမရှိဘူး။eternal threat rams မှာဖရာသခင်ကသွားတော့သူဖြစ်တယ်အဲ့တော့သူ့မှာနေရဆိုတာမလို့ဒါပေမဲ့လောကကြီးကိုကျမတို့ကိုအတွက်ဖန်ဆင်းတဲ့အခါမှာဒီကဘာကြီးကိုဖရာသခင်ဖန်ဆင်းတဲ့အခါမှာဖရာသခင်ကအရင်ဦးဆုံးပထမဦးဆုံးနေ့မှာ alpha ဆိုရက်ဖရာကဘာကိုဖန်ဆင်းလဲဆိုရင်နေရကိုဖန်ဆင်းတယ်ဆိုတာကျမတို့တွေ့ရအာမင်နေ့ရက်ကိုဖန်ဆင်းတယ်ဒါကြောင့်မလို့ဒီလိုပြောတယ်အလင်းကိုနေ့ဟူသောအမည်ဖြင့်၎င်းမှောင်မိုက်ကိုညဟူသောအမည်ဖြင့်၎င်းခေါ်ဝေါ်သမုတ်တယ်ဘုရားကအလင်းကိုဖန်ဆင်းတဲ့အခါမှာဘာကိုဖန်ဆင်းတာလဲဆိုနေ့ရက်ကိုဖန်ဆင်းတာဖြစ်တယ်ဒါကြောင့်အစိုးမှဒီလိုပြောတယ်ပထမနေ့ရက်ဖြစ်လေ၏အဲ့တော့အဲ့ဒီနေ့ရက်ကလူသားရဲ့ကလန်ဒါအတွက် first day ဖြစ်တယ်လူသားရဲ့ကလန်ဒါအတွက်ပထမဦးဆုံးသောနေ့ရက်ချောင်းရမြောင်းတဲ့နေ့မှာ तू ကဖန်ဆင်းမိမယ်တကယ့်ဖရာရဲ့ဖန်ဆင်းခြင်းကအဲ့မတိုင်ခင်နေ့ကလေးကလေအစပြုတာဖြစ်တယ်။နားလည်းမလားမသိဘူးညီကိုမောင်မတို့။အာမင်။အဲ့တော့ဖရာသခင်ကလူသားအတွက် तू ဟာအရင်ဦးဆုံးဘာကိုဖန်ဆင်းတယ်လဲလို့ပြောမယ်ဆိုရင်အလင်းကိုဖန်ဆင်းတယ်လို့ကျမတို့ပြောလို့မရ။ဖရာသခင်ကလူသားအတွက်ပထမဦးဆုံးဖန်ဆင်းတာနေ့ရက်ဖြစ်တယ်။ပထမဦးဆုံးဖရာသခင်လူသားအတွက်လုပ်ပေးတဲ့အရာကအချိန်အဲ့ဒီမတိုင်ခင်တော့အချိန်ဆိုတာမရှိဘူး eternal ပဲရှိတယ် tower ဆိုတာပဲရှိတယ်ဒါပေမဲ့အဲ့ဒီနေ့ကနေစပြီးတော့အချိန်ကိုဖခင်ကပြင်ဆင်ပေးတယ်အဲ့တော့ဒီမှာညီကိုမောင်မတို့နားလေစေချင်တယ်ဖခင်သခင်ကကျမတို့ဘဝအတွက်အချိန်ကိုပေးတာအလွန်တန်ဖိုးရှိတယ်ဘာကြောင့်မလို့လဲနောက်နေ့ရက်ဒီမှာဖခင်သခင်ကအန်အောပွဲဖန်ဆင်းခြင်းတွေထပ်ပြီးတော့လာတော့တယ် hallelujah ဖခင်သခင်စတင်ပြီးတော့မြေကြီးကိုဖန်ဆင်းပြီးမြေကြီးကနေပြီးတော့တစ်ပင်တွေဖန်ဆင်းတယ်သရဝါတွေကိုဖန်ဆင်းတယ်မိုးကောင်းကင်ငှက်တွေကိုဖန်ဆင်းတယ်တရိတ်ဆန်တွေကိုဖန်ဆင်းတယ်လူသားကိုဖန်ဆင်းတယ် hallelujah အာမင်ဖခင်သခင်ကခတ်သိမ်းသောအရာတွေလူအတွက်ပြင်ဆင်ပေးဖို့ရန်အတွက်အချိန်ကိုဖခင်သခင်ပေးတယ်အဲ့တော့ဒီနေ့ကျမတို့ဘဝမှာတင်အချိန်ရနေတာဟာဖရာသခင်တင့်ထဲမှာဖန်ဆင်းခြင်းပြုခြင်းလို့ဖြစ်တယ်။အဲ့ဒီပြနောက်တစ်ခုကဖရာသခင်တင့်ဘဝမှာတစုံတစ်ခုအလုပ်လုပ်လာပေးဖို့ရန်အတွက်လေတင့်ကအမြဲတမ်းဖရာကိုအချိန်ပေးဖို့ရန်အတွက်လိုတယ်။ဒီမြေကြီးမှာတင်ရှိနေသေးသည်ဒီ principles အတိုင်းပဲဖရာကအလုပ်လုပ်တယ်။ဒီနေရာမှာအတိုင်းပဲဖရာကအလုပ်လုပ်တယ်။ဖရာသခင်အတွက်တင့်တကယ်တစုံတစ်ခုဘဝမှာဖြစ်ခြင်းနဲ့ဆိုရင်
ဖျားအလုတ်လုတ်လာဖို့ရန်အတွက်ဖျားကိုအချိန်ပေးမှရမယ်အကျိုးရရဲ့노ထခြင်းနဲ့ဒါပေမဲ့노ထမှုတော့အချိန်မပေးနိုင်အကျိုးရရဲ့ကျွန်တော်ကျမရဲ့မြို့မှာ노ထမှုဖြစ်ခြင်းနဲ့ဒါပေမဲ့အဲ့ဒီ노ထမှုအတွက်ဆုတောင်းဖို့သူအချိန်မပေးနိုင်အဲ့ဒီ노ထမှုတော့ဧဝံဂေလိဟောဖို့သူအချိန်မပေးနိုင်ဘူးမိတ်ဆွေတင်အချိန်မပေးဘဲနဲ့တစုံတစ်ခုကဖြစ်လာမှာမဟုတ်ဘူးအစာရှောင်ဆုတောင်းဖို့အချိန်ပေးဖို့လိုတယ်ဧဝံဂေလိဟောဖို့ရန်အတွက်အချိန်ပေးဖို့လိုတယ်အဲ့ဒါတွေကိုပြင်ဆင်ဖို့ရန်အတွက် planning နဲ့လုပ်ဖို့အစည်းအဝေးတွေတိုင်းဖို့အချိန်ပေးဖို့လိုတယ်အချိန်မပေးတဲ့အရာတခုကအလိုလိုနေရင်ဘဝမှာဖြစ်လာဖို့မဖြစ်နိုင်ကျိုးရရပြောတယ်ကျွန်တော်ကဖျားအတွက်လုံးလုံးဖြစ်ချင်တယ်ဖျားအတွက်နှိုးထားတဲ့သူဖြစ်ချင်တယ်ဖျားတကင်းနဲ့ယဉ်နေတဲ့သူဖြစ်ချင်တယ်ဖြစ်ချင်တယ်ဆိုအဲ့ဒါအတွက်အချိန်ပေးရမယ်ဖျားအတွက်ယဉ်နေချင်တယ်ဆိုရင်ဆူတောင်းဖို့အချိန်ပေးရမယ်ကျန်းစာဖတ်ဖို့ရန်အတွက်အချိန်ပေးရမယ်ကျန်းစာကြောင်းတွေတက်ဖို့ရန်အတွက်ချိန်ပေးရမယ်။နေ့တိုင်းမှာဖခင်ရဲ့နှုတ်ကပတ်တော်ဖခင်ကြောင့် service တွေ online ရနေတော့လကောင်ဖခင်ကြောင့်မှသွားပြီးတော့လကောင်ပါဝင်ဖို့ရန်အတွက်အချိန်ပေးရမယ်။အချိန်မပေးဘဲနဲ့အလိုလိုဖြစ်လာမှာမဟုတ်ဘူး။ဖခင်သခင်ကဒီနေ့ရမနဲ့မြေကြီးမှာအလိုလိုတယ်။ तू အလိုလိုဖို့ရန်အတွက်ကျမတို့အချိန်ကိုတောင်းတယ်။ဒီနေ့ကျမတို့ရဲ့အချိန်ကိုသူ့ကိုပေးမှာလား။ကျမတို့ကကျမတို့ရဲ့အချိန်ကိုမအုပ်ဆိုးတတ်ဘူး။time ဆိုတဲ့ idea ကဖျားစီရလာတာဖြစ်တယ်။ဒါလူရဲ့ idea မဟုတ်။လူရဲ့ idea ကဒီမြေကြီးမှာလူတွေက time management တွေပါတယ်သင်ကြတယ်။ကောင်းပါတယ်။အရေးကြီးပါတယ်ဒါသင်ယူဖို့လေ။ဒါပေမဲ့လည်းတကယ် time management ကဖျားခင်စီကနေသင်ဖို့လိုတယ်။ဘာလို့လဲဆိုတော့အချိန်ကိုဖန်ဆင်းတဲ့သူကဖျားခင်ဖြစ်တယ်။အာမင်။အချိန်ရဲ့ master အချိန်ရဲ့ idea ကသူစီရလာတာ။ဒါပေမဲ့ကျမတို့ကအဲ့ဒီဘုရားစီမံမလာဘဲနဲ့လောကရဲ့ time management course ပဲသွားတက်ပြီးတော့အချိန်အကြောင်းကိုအပြည့်အဝနားလည်မှာမဟုတ်ဘူး။ဘာလို့ဖို့လို့လဲ။ဘုရားသခင်စီလာပြီးတော့မေးဖို့လို့ရတယ်။ကိုတော့ကျွန်တော်အချိန်ကိုဘယ်လိုသုံးရမလဲ။ကိုတော့တမီးအချိန်ကိုဘယ်လိုသုံးရမလဲ။ကိုတော့တမီးရဲ့အချိန်သုံးပြတာတွေမှန်သလား။ဘုရားသခင်တင့်ပြောလိမ့်မယ်။တင့်ကိုသူ့ကိုဘယ်လိုအချိန်ပေးရမလဲ။ဖះကြောင့်တက်ဖို့ရတော့ဘလို့အချိန်ပေးရဘလို့ဆို time နဲ့ idea ဖះခင်စီရလာတာဖြစ်တယ်သူ့အထဲကသူ့အတွက်လာတာအာမင်ကျမတို့ကအချိန်အားလုံးကိုခွဲလိုက်တယ်ငါသားအတွက်ငါသမီးအတွက်ငါအလုပ်အတွက်ငါရဲ့လေ့လာရေးအတွက်ငါရဲ့ပညာရေးအတွက်ပြီးလိုက်ပြီဖះခင်အတွက်အချိန်က9မိနစ်တောင်မကျန်ဒီတော့ကျမတို့ဆုံးဖြတ်ရမယ်ညီကိုမောင်တို့ကျမတို့ရဲ့အချိန်ကိုဖះသခင်ကိုရောပဲခွဲခန့်ပေးပါကိုရောထမ်းမှာကျွန်တော်ကျမတင်ယူမယ်။ဒါကျမလုပ်တဲ့အရာတစ်ခုဖြစ်တယ်။ကျမရဲ့အချိန်ကိုကျမဖျားခင်နဲ့ဆွေးနွေးတယ်အများအမတိုင်းမင်းနဲ့သူ့ကိုအများအမဦးစားပေးတယ်။ကျမရဲ့မိုးလင်းလင်းချင်းချိန်ကသူ့အတွက်ဖြစ်ရမယ်။ကျမအရင်ဦးဆုံးမျက်လုံးနှစ်ခုပွင့်လာနဲ့ဖျားခင်ကိုကျမချီးမွမ်းတယ်အရင်ဆုံး။ကျမသူ့ကိုကောင်းချီးပေးတယ်။ကိုးကွယ်တယ်၊ဆုတောင်းတယ်၊နှုတ်ကပတ်တော်နဲ့ကျမအချိန်ယူတယ်။ဘာဖြစ်လို့လဲဆိုတော့ယောဟန်အခန်းကြီးတက်မှာပြောပြတာဖြစ်တယ်အစဦး၌နှုတ်ကပတ်တော်ရှိကျမတို့ရဲ့အချင်းရဲ့အစဦးမှာနှုတ်ကပတ်တော်ရှိဖို့ရန်အတွက်လိုတယ်ဒါသူ့ရဲ့ principle အာမင်ကျမတို့သူ့ကိုအချိန်ပေးဖို့ရန်အတွက်လိုတယ်ကျမတို့သူ့ကိုအချိန်မပေးဘဲနဲ့ကျမတို့ရဲ့အသက်တာမှာအချိန်နဲ့ပတ်သက်ပြီးပညာရှိဖို့ရန်အတွက်မဖြစ်နိုင်စတင်ပြီးတော့သင်ရဲ့အချိန်တွေကိုမှန်ကန်စွာနဲ့အသုံးပြုရအောင်အာမင် hallelujah silent 90အငယ်7နှစ်မှာအကျွန်ုပ်တို့သည်ပညာတရားကိုနှလုံးသွင်းမိမိကြောင့်ကိုယ်နေရကာလကိုရေတွက်စေခြင်းကသွန်သင်တော်မူပါကျမတို့ရဲ့နေရကာလကိုရည်တွက်ဖို့လိုတယ်ဒီတိုင်းမဲမကုံလွန်စေနဲ့အာမင်အချိန်တွေကိုဖခင်သခင်ရဲ့အလိုတော်အတိုင်းအသုံးပြုပါအချိန်တွေကိုမဖြုံးပါနဲ့ဒီနေ့လုပ်လို့ရတာမနှက်ဖြံမှမလုပ်ပါနဲ့ဒီနေ့လို့ဖို့ဖရားအခွင့်ရေးပေးတဲ့အရာမနှက်ဖြံမှလို့ဖို့မစင်စားပါနဲ့မနှက်ဖြံမှအကယ်လို့ expire ဖြစ်သွားပြီဆိုဘယ်လိုလုပ်မလဲ။တင်းရဲ့အခွင့်အရေးတွေကမနှက်ဖြံမှ expire ဖြစ်သွားပြီဆိုရင်ဘယ်လိုလုပ်မလဲ။နေ့ရက်ကာလကိုရည်တွက်ပါ။တန်ဖိုးထားပါ။နေ့တိုင်းဟာအခွင့်အရေးကဲ့သို့မြင်ပြီးတော့အသုံးပြုပါ။အာမင်။ဖရားသခင်ဒီဆုတောင်းကိုကျွန်တော်တို့အတူတကွဆုတောင်းရအောင်။စာလံ90အငယ်7နဲ့ဆုတောင်းရမယ်။ကိုရောပညာတရားကိုနှလုံးသွင်းမိမိကြကိုနေ့ရက်ကာလကိုရေတွက်စေခြင်းကသွန်သင်တော်မူပါအားလုံးတူတူဆုတောင်းရအောင်ဟာလေလုယာကာရာမရှန်ထာလာမရီထာလာဘရှန်ဒရဘကီရီယန်ဒလာဘရှီရီယန်ဒလာဘစီရီယန်ဒလာဘခေဒလာဘအဖဖရားသခင်ကိုရောတာသမီးတွေကိုရောအချိန်နဲ့ပတ်သက်ပြီးတော့တန်ဖိုးထားနိုင်ဖို့ရန်အတွက်ကိုရောမဆရတော်မူပါ
်သားသမီးတို့ရဲ့အချိန်ကိုပိုင်တော်သူဟာကိုရောဖြစ်ပါတယ် time master ဖြစ်တဲ့ကိုရောသမီးတို့ရဲ့ဘဝထဲမှာလာရောက်ပြီးအချိန်ကိုဘလို့အသုံးပြုရမလဲသွန်သင်တော်မူပါကိုရောကိုဦးစားပေးပြီးတော့အချိန်ကိုအသုံးပြုနိုင်တော်သူတွေဖြစ်စီပါဝိညာဉ်တော်ဖျားမားစရမူပါမိမိရဲ့အချိန်လေးကိုကိုရောအလိုရှိသလိုအသုံးပြုခြင်းအပြင်အခွင့်အရေးတွေအမြဲတမ်းမှရယူတတ်တော်သူများဖြစ်စေပါအခွင့်အရေးတွေဆုံရှုံခြင်းတွေကနေပြီးတော့လွတ်မြောက်စေပါကိုရောဆုံရှုံခဲ့တဲ့အခွင့်အရေးတွေဆုံရှုံခဲ့တဲ့ကောင်းကြီးတွေအားလုံးလည်းပြန်လည်ပြီးတော့ redemption ပြန်လည်သိမ့်ပိုက်နိုင်မှာမိကြောင်းလေးသမီးဆုတောင်းပါတယ်ဆုံရှုံသွားတဲ့နှစ်ကာလတွေကိုရောပြန်ပေးတော်မူပါဆုံရှုံသွားတဲ့အရာတွေပြန်လည်ခံစားတဲ့အခွင့်ကိုပေးတော်မူပါကိုရောသူရဲ့အသက်တာကိုဖျားရဲ့အလိုတော်အတိုင်းအချိန်ကိုအသုံးပြုတ်တတ်ပါမိကြောင့်တမီးဆူတောင်းပါရဖာအချိန်မှန်နေရာမှန်မှာလူမှန်နေနဲ့အလုလုတက်ဖို့ရန်အတွက်တမီးကောင်းကြည့်ပေးတယ်။အိုရာမယာခါထာလာမစေခေ alignment ဖြစ်ဖို့ရန်အတွက်ကောင်းကြည့်ပေးတယ်။နေရာမှပြန်လဲရောက်ရှိဖို့ကိုက်ညီတဲ့နေရာကိုပြန်လဲရောက်ရှိလာဖို့ရန်အတွက်တမီးဆူတောင်းပေးတယ်။နေရာမှန်အလုရဲ့အမှန်လူအမှန်နဲ့အချိန်မှန်မှာအသက်ရှင်ဖို့ရန်အတွက် alignment ဖြစ်ဖို့ရန်အတွက်ကောင်းကြည့်ပေးတယ်သူရဲ့ destiny နဲ့ alignment ဖြစ်ဖို့ရန်အတွက်ကောင်းကြည့်ပေးတယ်ပန်းတိုင်းနဲ့ပြန်လည်ပြီးတော့ကိုက်ညီတဲ့နေရာကိုက်ညီတဲ့အချိန်ကိုက်ညီတဲ့သူတွေအိုးပြန်ရောက်ဖို့ရန်အတွက်သမီးကောင်းကြည့်ပေးတယ်ဖာဖရားသခင်ဟိုတော့ကိုယေရှုတင်နေဟိုတော့ကျွန်တော်တို့နေရာမှန်မှာခေါ်ထားပေးလို့ယေရှုတင်နေအဲ့ဒီဘဝထဲမှာ selection တန်လေးအများထဲမှာမှန်ကန်တဲ့ရွေးချယ်မှုတွေလုပ်နိုင်တဲ့သူတွေဖြစ်ပါမိကြအောင်ကိုရောမဆရော်မူပါကိုရောကိုယေရှုတင်နေဘုံကြီးခြင်းဂုံပြုခြင်းအလုံးစုံကိုရောကိုပေးအပ်ပါတယ်ယေရှုဖရားနာမ၌စက္ကန့်နဲ့ဆုတောင်းပါတယ်ဖာအာမင်အာမင်ယေရှုတင်နေအရောက်ချင်းစီတိုင်းကိုဖရားသခင်ကောင်းချီးပေးပါစေ။